မွန်ပြည်နယ်ကြိုက်ထုံမြို့နယ်ကော်တင်းကျွရနယ်ဆက်ဆက်နေတဲ့စတောင်းမြင့်တဘေးမှာရှိတဲ့တောင်နှမြေဧက2000ကျော်ကိုကျွရရဲကအဖွဲ့ကလက်သမားတွေကိုချိုးချခွဲဝေမှုမပေးဘဲလိန်လယ်မှုတွေရှိနေတာကြောင့်ဒေသခံလက်သမားတွေဒုက္ခအခက်အခဲတွေနဲ့ကြုံတွေ့နေကြရပါတယ်။ဒါကလည်းလက်ရှိဝတ်ကြရကုန်လို့ဒါကုန်လို့ဒီကနေဟုတ်ဟုတ်ပါတယ်ရောအစိုးရက2004ခုနှစ်ကစတင်ပြီးမြေနုကျွန်းဧက2000ကျော်ကိုကော်တင်းကျွရသားတွေအတွက်အချိုးကျလယ်မြေခွဲဝေပေးကိန်းခဲ့ပေမဲ့ကျွရအာဏာပိုင်တွေကကိုကျိုးအတွက်သုံးစွဲနေကြတာပါမြေ2000ကျော်လောက်ရှိရမှာပါမြေ1140ဟိုတာအကွက်ကြိုက်လိုက်တယ်မြေ0900ရှိရအောင်လူချန်လက်ထားတယ်ချန်လက်ထားပြီးတော့1140ဆိုတဲ့နေရာမှာလူတကူလင်း6ရာနှုံးနဲ့လူ190ရှိပါတယ်လူ190မှာကော်တင်းသားအစ်စ်မှန်ဆိုလို့လူ90ကျော်80လောက်ပဲရှိပါတယ်။ကျန်တဲ့နေရာမိသားစုတိုင်းရယူထားတဲ့ကြီးရွာမှာနေထိုင်နေသူမဟုတ်တဲ့နာမည်လေးရယူထားတယ်။ဘုရားဦးဝင်းအောင်၊ဦးမြင့်လွင်၊ဦးမြင့်ဦးဦးချစ်စိုးဆိုတဲ့လူတွေယူထားကြပါတယ်။ဒီမတရားမှုတွေကိုမြို့နယ်မာယာကနဲ့သက်ဆိုင်ရာဌာနအသီးသီးကိုတိုင်ကြားခဲ့ပေမဲ့စုံတရားဖြည့်ရှင်းမှုမျိုးမရှိခဲ့ပါဘူး။ကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်လို့မြို့နယ်အခုတစ်ဖက်လုံးတိုင်ခဲ့တာကတော့ဟို2900ကျစတိုင်ခဲ့တာပါဒီကိစ္စက။တိုင်ခဲ့တဲ့နေရာမှာမြို့နယ်အုပ်ချုပ်မှုတည်တိုင်ခဲ့တယ်မြို့နယ်မာယာကပေါ့မြို့နယ်မာယာကကိုတိုင်ခဲ့တယ်မြို့နယ်မာယာကနေပြီးတော့ဒီကိစ္စတွေကိုခုံဖွဲ့ပြီးတော့မြို့နယ်မှာချက်ထုတ်ရဲတပ်ဖွဲ့မှုလုံးမှာပုံစစ်ဆေးခဲ့တယ်စစ်ဆေးခဲ့တာလည်းစစ်ဆေးချက်သုံးချက်ချက်တွေလည်းကျွန်တော်တို့တိတိတော့သိပါတယ်ဒါပေမဲ့ဒီနေ့ချိန်ဒီဘာမှသူတို့ဆောင်ရွက်ပြီးမရှိခဲ့ပါဘူးကော်တင်းကျွရမှာအင်ဂျင်900ခန့်ရှိပြီးအများစုမှာလယ်သမားတွေဖြစ်ကြတဲ့အတွက်အခုကလယ်ယာဉ်မြေခွဲဝင်မှုနဲ့ပတ်သက်ပြီးအခက်အခဲတွေရှိနေတာဖြစ်ပါတယ်ကျွန်တော်ဖြစ်စေချင်တာကတော့ကျွန်တော်တို့ကြီးရွာသူကြီးရွာသားတွေအခုပေါ်ထွန်းလာတဲ့စစ်တောင်းမြေဝန်တချို့ပေါ်ထွန်းလာတဲ့တောင်မြေပြည်မှာလေယာဉ်မြေကိုမြေလူမျှလူနဲ့မျက်မျက်တတနဲ့အခုစင်ကြဲသားပပျောက်ရေနိုင်ငံတော်သမ္မတရဲ့ဒန်ညူမိတ်ခွန်ရကျွန်တော်တို့အားလုံးမြေလူမျှလူရစေချင်ပါလေအခုခါလယ်သမားတွေကစူပေါင်းလက်မဲ့ရေထိုးပြီးမွန်ပြည်နယ်ဝင်ကြီးချုပ်ဦးအောင်မြင့်နဲ့သက်ဆိုင်ရာအာဏာပိုင်တွေစီဒီမတရားမှုတွေကိုဖော်ထုတ်ရေးယူပေးဖို့အတွက်တိုင်ကြားစာတွေထပ်မံပေးဖို့ထားကြောင်းသိရှိရပါတယ်ခင်ဗျာ